ကဲခုသင်ခန်းစာကိုစရမယ်ဆိုရင်တော့ကျွန်တော်တို့ group command တွေကိုတစ်ချက်ကြည့်အောင် group command တွေကလည်း user command တွေလိုပဲ group add group del group modify အစရှိသဖြင့်ရှိပါတယ်ဒါပေမဲ့ဒီ group command တွေကကျွန်တော်ပြောခဲ့တဲ့ supplementary group တွေအတွက်ပဲဖြစ်ပါတယ်အဲ့တော့ group တစ်ခုကိုကျွန်တော်တို့ခုနကတော့ဖန်တီးခဲ့တယ် group add ဆိုပြီးတော့เนาะဒီလို group name ပေးပြီးတော့ဖန်တီးခဲ့ပါတယ်အခု group modify ကိုလေ့လာကြည့်မယ် group modify ကိုလေ့လာကြည့်မယ် group modify မှာဆိုလို့ရှိရင်ကျွန်တော်တို့ G ဆိုတာလေးတွေ့တယ်ဗျ GID ဒီမှာ change the group ID to GID တဲ့เนาะID group ရဲ့ ID ကို GID ကို change တာပါเนาะကျွန်တော်တို့ group ID ကိုကြည့်မယ်ဆိုရင်get etc groupဆိုကြည့်လောက်အဲ့တော့ tail နှစ်ခုပဲကြည့်မယ် etc up group ဆိုရင်ဒါဆိုရင် group ID က1004နဲ့1005ဖြစ်ကျွန်တော် group modify လုပ်ကြည့်လိုက်မယ် group modify g r 4000ပြီးတော့ကျွန်တော်ဘယ်သူ့ကိုတတ်မှတ်စောစောကိုကြည့်လိုက်မယ်เนาะစောစောဆိုအဲ့ဒါဆိုရင်ကျွန်တော်ခုန take command ကိုပြန် run ရင်စောစော group ရဲ့ group ID GID က4000ဖြစ်လာဟုတ်ပြီကျွန်တော်နောက်ထပ် user တစ်ခုဖန်sorry group တစ်ခုဖန်တီးကြည့်အောင် group add psa ကိုလွယ်ကူကူဟုတ်ပြီကျွန်တော်ပြီးတော့ tail 3 etc group ကြည့်မယ်ဆိုရင်4001ဖြစ်နေအဲ့တော့သူကဒီကျွန်တော်နောက်ဆုံးသတ်မှတ်တဲ့ ID ကနေစပြီးတစ်ခုတိုးပြီးတော့ရည်သွားတာပေါ့နော်အဲ့တော့ကျွန်တော်အခု1005ကိုဟာနီးပြန်ရည်စေခြင်းနဲ့ဆိုရင်ဘယ်လိုလုပ်1005ကနေပြန်ရည်စေခြင်းနဲ့ဆိုရင်ရပါတယ်ကျွန်တော် group တစ်ခုကိုကျွန်တော်1005ဆိုပြီးတော့ကျွန်တော် assign လုပ်ပေးလိုက်လို့ရှိရင်နောက် group တွေဆို1006 1009အဲဒီလိုဆက်ပြီးတော့ group ID ကိုသတ်မှတ်နေပါမှာအဲ့တော့ကျွန်တော်ဒီ PSA ကိုကျွန်တော်အောင်ဆိုတဲ့ group name ကျွန်တော်ပြောင်းမယ် group မှာ ID တင်တာမက name မပြောင်းလို့ရ user တော့မရအောင်လို့ user တော့ name ပြောင်းလို့မရအောင် user name ကတစ်ခါပြီးတာပြီးကျန်တာပြောင်းလို့ရတယ်ဟိုတော့ပြောင်းလို့မရအောင် group modify and ဆိုပြီးတော့ကျွန်တော်နာမည်ကိုအောင်ဆိုပြီးတော့ကျွန်တော်ပြောင်းလိုက်မယ်ကျွန်တော်ခုန PSA လို့ထည့်တာ okay အဲ့ဒါဆိုရင်ကျွန်တော် T နဲ့ကြည့်မယ်ဆိုရင်အောင်ဆိုတဲ့ group ကို group name ကိုပါပြောင်းလို့ရတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ group တွေကတော့လွယ်ပါတယ်ဗျာ group group တွေကတော့ AUNG အောင်ဆိုဖြတ်လိုက်ရပါပြီเนาะအဲ့ဆို T နဲ့ပြန်ကြည့်မယ် RD နဲ့ပြန်ကြည့်အောင်ဆိုတဲ့ group မရှိတော့ဘူးเนาะဟုတ်ပါပြီကဲအဲ့တော့ကျွန်တော်တို့ user တွေကို ID တွေနဲ့ခွဲခြားပြီးသတ်မှတ်လို့ရတယ်ဗျာ ID ကြည့်လိုက်တာနဲ့စက်က ID ကြည့်လိုက်တာနဲ့ဘယ်လို user လဲဆိုတာသူသိတယ်အဲ့တော့ကျွန်တော်တို့လည်းသိအောင်လုပ်လို့ရတယ်သိအောင်လုပ်လို့ရဆိုတော့ကျွန်တော်တို့ user Linux မှာ3မျိုးရှိတယ်လို့ကျွန်တော်ပြောခဲ့တယ်နံပါတ်1 super user เนาะနောက်တော့ခါကျတော့ assistant user user เนาะနောက်တစ်ခုကတော့ normal user ပေါ့ normal user ပေါ့เนาะ normal user ဆိုတော့ကျွန်တော်ဒီမှာ login ဝင်ပြီးသုံးလို့ရတဲ့ user တွေဘယ် user လဲဗျာခင်ဗျားတို့ဖြည့်စီခြင်းနဲ့ login ဝင်ပြီးသုံးလို့ရတဲ့ user ဒီ super user နဲ့ root လို့ခေါ်တဲ့ super user နဲ့ normal user ပဲဖြစ်ပါတယ် system user ဒီ login ဝင်လို့မရပါဘူးlogin ဝင်သုံးလို့မရပါဘူးကဲအဲ့တော့ကျွန်တော်တို့ Linux မှာ ID တွေကိုသတ်မှတ်ရင် ID 0က root user ကိုပြောတာပါပဲ super user ပါဗျာเนาะအဲ့တော့ system user ကိုဘယ်လောက်သတ်မှတ်ထားလဲတစ်ကနေပြီးတော့200ထိတစ်ခု system user ကိုเนาะနောက်တော့တစ်ကနေ200ထိတစ်ခုနောက်ပြီးတော့200ပြီးတော့201ပေါ့เนาะ201ကနေ999ထိတစ်ခုเนาะဒါဒီ system user အတွက်ဖြစ်ပါတယ်ပြောရမလို့1ကနေ999ထိ
ဒါက system user ပေါ့ဗျာเนาะနောက်ပြီးတော့မှ1000ကနေပြီးတော့ခု6000 6000ထိက normal user တွေအတွက်ပါ normal user အဲ့လောက်တိဆောက်လို့ရတယ်ဗျเนาะ system user ကတော့ 1000 လောက်ရှိမယ်ထားလို့ရတယ်เนาะ super user ကတော့ 0 ပါRed Hat နဲ့တခြား Linux နဲ့တော့နည်းငယ်ကွဲနိုင်ပါတယ်documentation ဖတ်ကြည့်လို့ရပါတယ်ဒီမှာကျွန်တော် Red Hat အတွက်နည်းနည်းရှင်းပြရမယ်ဆို1ကနေ200ဆိုတော့ RH Red Hat အတွက် Red Hat system user ပါ201ကနေ999ပါရိုးရိုး system user ပါเนาะအဲ့တော့ဒီကောင်ကို RH လို့ရေးလို့ရပါတယ်เนาะ RH ပေါ့เนาะဒီကောင်ကတော့ RH မဟုတ်ဘူး non RH ပေါ့เนาะ Red Hat မဟုတ်တဲ့ system ပါ